အားလုံးပဲမင်္ဂလာပါ Geomet ကပြန်လဲကြိုဆိုပါတယ်ခုသင်ခန်းစာလေးမှာ Python သုံးပြီးတော့လွယ်တကူ program ရေးဖို့အတွက်အရင်ဆုံးဒီ Python package manager ဖြစ်တဲ့ဒီ Anaconda ကိုဘယ်လိုမျိုး download ရရုံမလဲ install ဘယ်လိုလုပ်ရမလဲဆိုတာလေ့လာမှာဖြစ်ပါတယ်ပထမဆုံး Google search ကိုသွားမယ် download Anaconda ဆိုပြီးရိုက်ထည့်လိုက်ဒီ www.anaconda.com မှာဒီ individual edition မှာ Anaconda ဒါလေး right click နေပြီးတော့ open link new tab ဖွင့်လိုက်ပါမယ်ဒီမှာသူ product ကသူက open source distribution ဖြစ်တဲ့အတွက်ဘာမှ install လုပ်တဲ့အခါမှာခက်ခဲရင်ရှိမှာမဟုတ်ပါဘူးဒီအောက်ကိုနည်းနည်းတွားပြီးတော့ဒီ Anaconda installer မှာမိမိတို့သုံးတဲ့ OS လိုက်ပေါ့နော်ရွေးချယ် download လုပ်လို့ရပါတယ်ဒီမှာတော့64-bit Windows OS ဖြစ်တဲ့အတွက်ဒါလေးကို download လုပ်လိုက်ပါမယ်ဆိုတော့ download ချပြီးသွားရင်ဒီ download ချထားတဲ့ file လေးကို right click နေပြီးတော့ install လုပ်လိုက်ပါမယ်next ကိုသွားပါမယ် I agree ဒီမှာက just view ရွေးပေးရမှာပါ next ဒီ folder ကဒီ default အတိုင်းထားလဲရပါတယ် next သွားပါမယ်space ကတော့သူ့ရဲ့ဒီမှာသတ်မှတ်ချက်အတိုင်းလေးရှိရပါမယ်အနည်းဆုံးပေါ့နော်နောက် next ကိုဆက်သွားမယ်ဒါလည်း default အတိုင်းပဲစပြီးတော့ install လုပ်လိုက်ရင်ရပါပြီinstall လုပ်အောင်မှာမိနစ်အနည်းငယ်ကြာမှာဖြစ်ပါတယ်complete ဖြစ်သွားပြီဆိုရင်ကျွန်တော် next ကိုဆက်သွားပါမယ် next okay အဲ့ဆိုရင်install လုပ်တာပြီးသွားပါပြီ finish လုပ်လိုက်ပါမယ်